ဒီဇိုင်းပုံစံအသစ်နဲ့မခုနာကော်ဖီအကောင်းဆုံးကော်ဖီစီတွေကိုအခေချင်းနည်းပညာနဲ့ပို့ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့ထောက်ခံလိုက်သလိုပြည့်ပြည့်စုံမရှိပဲအရေးသွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီတစ်စီးစီးရဲ့ထူးခြားရတာမခုနာ။ဆူလေမန်ရှီယန်နေမှာကော်မိုကိုတွားရောက်မယ်။နိုင်ငံတော်ဤတိုင်ပင်ကပုဂ